သက်တာလောနိဩဝရသာပထမစာခံ ਜੀ တီအငယ်တင့်မှ၄ပောလူတိလဝနုတိမောသေတို့သည်ခမီးတော်ဖျားနှင့်သခင်ယေရှုခရစ်၌တရှိသောသက်တာလောနိမြို့သားအသင်းတော်ကိုကြားလိုက်ပါ၏သခင်ယေရှုခရစ်နှင့်ငါတို့အဖအကြီးဟုသောဖျားသခင်တန်တော်ကယေစုတော်နှင့်ညီတချင်းသည်တင်းတို့၌ရှိပါစေသော နာရုအဖအဒီဟူသောဘုရားသခင်ရှေ့တော်၌တင်တို့သည်ယုံကြည်သောစိတ်နှင့်အကျင့်ကိုကျင့်ခြင်း चित्त ောစိတ်နှင့်ကြိုးစားအထုခြင်းနာရုတခင်ယေရှုခရစ်ကိုမျှော်လင့်သောစိတ်နှင့်တည်ကြည်ခြင်းတို့ကိုနာရုသည်အစင်မပြအောက်မေ့လေဘုရားသခင်ချစ်တော်မူသောညီကိုတို့တင်တို့ခံရသောရွေးကောက်တော်မူခြင်းကိုသိလျက်တင်တို့အပေါင်းကိုအကြောင်းပြုသည်ဖြင့်ဘုရားသခင်ဤ Jesus တို့ကို ကာလအစဉ်ခြီးမွှန်း၍တင်တို့အဖို့လုငါဆုတောင်းပတ္ထနာကျုလျက်နေကြဤအငြင်းငားမှတဆေငါရူသည်တင်တို့နှင့်အတူနေသောအခါတင်တို့အတွေ့အပေသောသို့သူဖြစ်တီကိုတင်တို့တိကြသည်နှင့်အညီငါရူဟောပြောသောအေဝံဂလိတရားသည်တင်တို့၌စကားတက်တက်ဖြစ်တီမဟုတ်တကုံးတင်လကောင်တန်ရှင်သောဝိညာဉ်တို့နှင့်လကောင် ဝိစီကိစ္စာမရှိဘဲအမှန်တိကျတဲ့၎င်းပြည့်စုံသောတရားဖြစ်၏တင်တို့သည်ကြီးစွာသောဆည်းရခြင်းကိုခံရတော်လေတန်ရှင်သောဝိညာဉ်တော်နှင့်ဆိုင်သောဝမျက်ခြင်းနှင့်တကွာနှုတ်ကပတ်တရားတော်ကိုခံယူ၍ငါတို့ကဲ့သို့သောသူတခင်ဖျားကဲ့သို့သောသူဖြစ်ကြ၏ဒို့ဖြစ်၍မက်ဂေဒိုနီးပြည်အခါရပြည်၌ယုံကြည်သောသူအပေါင်းတို့အားတင်တို့သည်ပုံတက်သည့်ပြည်တော်သူဖြစ်ကြ၏ အဘေဒူနီဟုမူကတင်တို့ထံကသခင်ဖျား၏နှုတ်ပတ်တရားတော်အတန်ဒီမာကီဒိုနီပြည်အခါရပြည်၌ကြော်စောသည်တမကဘုရားသခင်ကိုတင်တို့ယုံကြည်ခြင်းဤတည်င်းသည့်အယတ်ရတ်တို့၌နှံ့ပြလီ၏တို့ဖြစ်၍ငါတို့သည်တည်စုံတစ်ခုကိုမျှပြောเสียရအကြောင်းမရှိငါတို့သည်တင်တို့အထဲသို့အဘေတို့ဝင့်ကြသည့်အကြောင်းရရာကိုတို့တို့သည်ကိုယ်တိုင်ကြားပြောကြ၏အသက်နှင့်ပြည့်စုံလျက် မတော်မူသောဗျာဒိတ်ခင်ဤအမှုတော်ကိုတင်တို့သည်ဆောင်ခြင်းနှင့်လကောင်ရုပ်လက်တန့်သောဘေးတံမှငါတို့ကိုကဲနှုတ်သောသခင်ယေရှုသည်ဟူသောတေခြင်းမှဗျာဒိတ်ခင်ထမျက်စီတော်မူသောတားတော်သည်ကောင်းကင်ဘုံမှကြွလာတော်မူမိအရာကိုငှက်လှင့်ခြင်းနှင့်လကောင်ရုပ်တုစင်တုတို့ကိုပြစ်ပယ်၍ဗျာဒိတ်ခင်ထံတော်သို့ပြောင်းလဲကြသည့်အကြောင်းအရာကိုလည်းကြားပြောကြ၏ တတလုံးိဩရစာပထမဆုံးခန်းကြီး2အငယ်17ညီကိုတို့ငါတို့ဒီတဲ့တို့အထဲသို့ဝင့်ခြင်းမှုသည်အချီးနီးမဖြစ်ကြောင်းကိုတင်တို့သည်ကိုယ်တိုင်သိကြ၏တင်တို့သိကြသည့်နှင့်ညီငါတို့သည်ဖိလိပ္ပိမြို့၌ဆင်းရဲခြင်းနှင့်ညှင်းဆဲခြင်းကိုခံပြီးမှဖရာသခင်ကိုအမိပြု၍ကြီးစွာသောတည်လန့်ခြင်းနှင့်တကွ ဖိယဒခင်ဤအေဝံဂေလိတီးယာကိုတင်တို့အားရဲရင့်စွာဟောပြောကြ၏။၎င်းတို့သည်မှိုင်းဝင်ခြင်း၊ညဉ့်ညူးခြင်း၊လှည့်ပြခြင်းအပြင်တင်တို့ကိုတိုက်တွန်းသွေးဆောင်ကြသည်မဟုတ်။အေဝံဂေလိတီးယာကိုဆောင်တိုက်တော်သူဟု၎င်းတို့ကိုဖိယဒခင်လက်ခံတော်မူသင်ဖြင့်ဤလူကိုနှစ်သက်စေခဲ့သူမဟုတ်။၎င်းတို့၏နှလုံးကိုစစ်ကြောဆုံစမ်းတော်မူသောဖိယဒခင်ကိုနှစ်သက်စေတဲ့ကဲ့သို့ဟောပြောကြ၏။အဘယ်သို့နည်းဟုမူကား တင်တို့တိကြသည်နှင့်ညီငါတို့သည်ချို့မသောစကားကိုတခါမြတ်မတုံ၊ဟွက်ထားသောလောဘစိတ်အနည်းမရှိသောကြောင့်ဘုရားသခင်သည်ငါတို့အသက်တည်ဖြစ်တော်မူ၏။ထိုမှာလည်းခရစ်တော်၏တမန်တော်ဖြစ်၍လေးသောဝန်ကိုတင်ပိုင်တော်လဲလူပေးသောဘုံတရေကိုတင်လို့တွင်မရှာ။အခြားသောသူတို့တွင်လည်းမရှာပဲတင်တို့တွင်ပြည့်ညင်းစွာပြကြ၏။တင်တို့ကိုချစ်သောကြောင့်နှုတ်ဒိန်သည်မိမိသူငယ်ကိုကျွေးမွေးပြုစုတကဲ့သို့ မာရုဒီတင်တို့ကိုနှစ်မျိုးဆုံမဲ့ခြင်းနဲ့တကွာဘုရားတခင်ကြီးအင်းဝလီတရားကိုမျှမကကိုအသက်ကိုယ်ပင်ပေးခြင်းသောစည်စနာစိတ်ရှိကြ၏အငြေကုမဆက်နှင့်ဤကိုယ်တော်မရုဒီပင်မန်းစွာလှုပ်ဆောင်၍ကျိုးစံအာထုကြောင့်ကိုတင်တို့မှတ်မိကြ၏တင်တို့တွင်တယောက်ကိုမျှမတောက်ရခြင်းကမရုဒီနှင်းညံ့လှုပ်ဆောင်လျက် ဖရဲသခင်၏အမှုလစ်ထီယာဂိုတင်တို့အားဟောပြောကြ၏။မိမိနိုင်ငံတော်နှင့်ဘုံတော်တည်းသို့တင်တို့ကိုခေါ်သွင်းတော်မူသောဖရဲသခင်နှင့်အထိုက်အလျောက်တင်တို့သည်ကျင့်ဆောင်စီခြင်းဟ။အဖသည်မိမိသားတို့ကိုပြုတကယ်သို့ငါတို့သည်တင်တို့ရှိသည်မြတ်ကိုအဘယ်သို့တိုက်တွန်းသွေးဆောင်၍မှားထားသည်ကိုတင်တို့သိကြသည်နှင့်ညီရုပ်ချင်းတို့ရောက်သောတင်တို့တွင်ငါတို့သည်အဘယ်သို့တန်ရှင်းဖြောင့်မတ်လျေ အပြစ်တင်၍နှင့်ကဲလို့လျက်နေချည်ကိုတင်တို့သည်တက်တည်ဖြစ်ကြ၏။ဘုရားသခင်သည်လည်းတက်တည်ဖြစ်တော်မူ၏။အငယ်၃မှ၁၆ငါတို့ဟောပြောသောဘုရားသခင်ဤနှုတ်ပတ်တရားကိုတင်တို့သည်ခံယူကြသောအခါလူဤနှုတ်ထွက်စကားကိုမခံမူဘဲဘုရားသခင်ဤနှုတ်ပတ်တော်အမှန်ဖြစ်သည့်နှင့်အညီယုံကြည်ခြင်းတို့ရောက်သောတင်တို့အထဲ၌ပြုပြင်သောဘုရားသခင်ဤနှုတ်ပတ်တရားကို ခန်ယူယဇ် दी အကြောင်းရာကိုငါတို့သည်ထောက်၍ဗျာဒခင်ဤကျေစုတော်ကိုအစင်မပြတ်ခြီးမွမ်းကြ၏။အပေသူနိဟုမှုကယုဒပြည်၌ယေရှုခရစ်ဤပါသားကိုခံယူတော်ဗျာဒခင်ဤတင့်ဝင်သူတို့သည်ယုဒလူတို့လက်မှဆင်းရဲခံရသကဲ့သို့ဤကိုယ်တော်တင်တို့သည်မိမိတို့အမျိုးသားချင်းတို့လက်မှထိုနည်းတူခံရသောအပြင်ယုဒပြည်၌ရှိတော်ပြီတော်တပည့်တော်ကဲ့သို့တောသူဖြစ်ကြ၏။ ယုဒာလူတို့သည်တခေရေရှုမှဆက်၍ပရောဖက်များကိုအတေတတ်ကြပြီး၎င်းတို့ကိုလည်းနှင်းစေကြပြီးဖျားသခင်၏အလိုတော်သို့မလိုက်ခတ်သိန်းသောလူတို့နှင့်ဆန့်ကျင်ဘက်ဖြစ်ကြ၏။တပားမျိုးသားတို့သည်ကဲဒင်ချင်းတို့ရောက်စေခြင်းက၎င်းတို့သည်ဟောပြောခြင်းတည်းကိုထို့သူတို့သည်စီတား၍မိမိတို့အပြစ်ကိုအစီပြေဆောင်စေကြ၏။သူတို့အပေါ်၌အမျက်တော်သည်အကုန်စင်ရောက်ရည်၏။ အငြိ79မှာ20ဤကိုယ်တော်ငါတို့ဒီစိတ်နှလုံးအာဖြင့်မဟုတ်ကိုအာဖြင့်သာတင်တို့နှိခဏ်၊၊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  အဘေဒူတို့အကြောင်းညာနီငါတို့တခင်ယေရှုခရစ်ကြွလာတော်မူသောအခါရှေတော်၌တင်တို့သည်ထိုတို့သောအကြောင်းညာဖြစ်ကြသည်မဟုတ်လောတင်တို့သည်ငါတို့၏ဘုံတည်းငါတို့၏ဝန်ချုပ်ချင်းအကြောင်းဖြစ်ကြသည်တတလောနိအောဝရစာပထမဆုံးခန်းကြီး၃အငယ်၁မှ၅ထိုကြောင့်ငါတို့တပံမအောင်နိုင်သောအခါ အန်တီမြို့၌တယောက်တီကြံရိပ်၍နေချင်းကအလိုရှိဣခရစ်တော်ဤအေဝံဂေလိတရားကိုဟောပြော၍ဖျားသိခင်အမှုတော်ကိုလုပ်ပေါ်ဆောင်ပြဖြစ်တော်ငံ့ကြီးတိမောသေကိုလွှတ်လိုက်ဤငါတို့ခံရသောဆင်းရဲခြင်းကြောင့်အဘယ်သူမျှမလွီလျော်မိအကြောင်းတင်တို့ကိုမြဲမြံစေ၍ယုံကြည်ခြင်းအရာ၌တင်တို့ကိုတိုက်တွန်းနှိုးဆော်စေခြင်းငှာသူကိုငါလွှတ်လိုက်ဤထိုဆင်းရဲခြင်းကိုခံစေမိအကြောင်း ငါတို့ကိုခံထားတော်မူသည်ဟုတင်တို့ကိုယ် lain တိကြ၏အပေတို့နီးဟုမူကားငါတို့သည်ဆင်းရဲခြင်းကိုခံရလိမ့်မည်ဟုတင်တို့နှင့်အတူရှိစဉ်ကငါတို့ပြောနှင့်ကြပြီးထိုတို့ပြောသည့်အတိုင်းဖြစ်သည့်ကိုတင်တို့သည်လည်းတိကြ၏စုံစမ်းတွေးဆောင်တတ်တော်သူသည်တင်တို့ကိုစုံစမ်းတွေးဆောင်သည့်ဖြင့်ငါတို့ပင်မန်းစွာလှောက်ဆောင်ခြင်းအမှုသည်အချီးနီးဖြစ်မိဟုဆို၏၍မအောင်နိုင်သောအခါတင်တို့၏ယုံကြည်ခြင်းကိုတိလိုသောငါ နာစီလို့ဤငယ်ချုံမှာတဆေယခုမူကားတိမောတေတီတင်တို့ထံကပြန်လာ၍တင်တို့ယုံကြည်ခြင်းနှင့်ချက်ချင်းတည်တည်ဟူ၍လကောငါတို့သည်တင်တို့ကိုလွမ်းသက်ကဲ့သို့တင်တို့သည်ငါတို့ကိုလွမ်း၍အစင်မပြတ်ကောင်းမွန်စွာအောက်မေ့ချသည့်ဟူ၍လကောဝမ်းမြောက်ဆရာတရင်ကိုကြားပြောသည့်ရှိတော်ဤကိုတို့ငါတို့သည်အာရယာ၌ဆင်းရဲ၍ ကဲကဲဆိုခံရသည်တွင်တင်တို့ဤယုံကြည်ခြင်းအဖြစ်တတ်တာခြင်းတို့ရောက်ကြ၏ယခုမှတင်တို့သည်တခင်ဖျား၌တည်ကြည်လင်ငါတို့သည်အသက်ရှင်ကြ၏ငါတို့ဤဖျားခင်ရှိ၌တင်တို့ဤအကြောင်းကြောင့်ငါတို့ခံရသောဝမ်းမြောက်ခြင်းအပေါင်းကိုထောက်၍တင်တို့အကြောင်းကြောင့်ဖျားခင်ကျေစုတော်ကိုအဘဲတို့ဆက်နိုင်သည်။တင်တို့မျက်နှာကိုမြင်၍တင်တို့ယုံကြည်ခြင်းလိုလေသေးမည့်အကိုစုံလင်စေမိအကြောင်း ငါတို့ဒီနေညမပြတ်အလုံးစရာစုတောင်းပတနာပြု၍နေကြ၏အငြိစက်တဲ့မှဆက်နှင်းတေတို့ရှိရာတို့ငါတို့သွေးရလန်းကိုငါတို့အဖအကြီးဟုသောဖခင်ထခင်နှင့်ငါတို့သခင်ယေရှုခရစ်သည်ပြင်ဆင်တော်မူပါစေသောထိုထခင်သည်မိမိတန်신သူအပေါင်းတို့နှင့်အတူကြွလာတော်မူသောအခါငါတို့အဖအကြီးဟုသောဖခင်ထခင်ရှိမှအပြည့်တင်၍ကင်းလွတ်တော် တင်တို့ဤဆိုင်တလုံးကိုဂိုရောဒီတန်ရှင်းချင်းပါရမီ၌မြဲမြံခိုင်ခန့်ဆိုင်သောငှာငါတို့ဒီတင်တို့ကိုချစ်တကယ်တို့တင်တို့ဒီအချင်းချင်းကို၎င်းသူတစ်ပါးအပေါင်းတို့ကို၎င်းချစ်၍ချစ်ချင်းမေတ္တာနှင့်အတုသည်ဖြစ်ကြွယ်ဝပြည့်စုံပြီးအကြောင်းတခင်ဖျားပြုတော်မူပါစေတော့တတလာနိအောဝဒဆာပရမောဇောကံကြီးလေးအငယ်၁မှ၁၀ တွင်သေးသောသကားဟုမူကားညီအကိုတို့တွင်တို့သည်အပေတို့ကျင့်ရမည်။ဖီးယားသခင်ကိုအပေတို့နှက်တဲ့စီရမည်ကိုငါတို့ထံ၌နီးခန့်ကြသည်နှင့်ဤဒူပွား၍ကျေဝပြည့်စုံမိအကြောင်းသခင်ယေရှုကိုအမိပြုလျက်ငါတို့သည်တောင်းပန်၍တိုက်တွန်းသွေးဆောင်ကြ၏။အပေတို့တို့ပြင်းတဲ့တို့ကိုသခင်ယေရှု၏အခွင့်တော်နှင့်ငါတို့သည်အပ်ပီးသည်ကိုတင်တို့တည်ကြ၏။ ဘုရားသခင်အလိုတော်ဟုမူကသင်တို့သည်မတရားသောမိထုံကိုကျင်းရှောင်၍တန့်ရှင်းစေခြင်းငှါ၎င်းဘုရားသခင်ကိုမတိသောသာသနာပလူတို့သည်ကိလေသာတတ်မဲ့ခြင်းရှိသည်တည်းကဲ့သို့မရှိသင်တို့အပေါင်းတီတန့်ရှင်းခြင်းအထရေတင့်တဲ့ခြင်းနှင့်မိမိကိုယ်ကိုမိမိထိမ့်တက်စေခြင်းငှါ၎င်းဤအမှုရာ၌လွန်ကျွ၍ညီကိုယ်ကိုပြရိရဲ့အပြင်မပင့်မှားစေခြင်းငှါ၎င်းအလိုတော်ရှိ၏ငါတို့သည်အထက်ကဟောပြော၍ သစ္စာပိနှစ်ဒီအတိုင်းသခင်ဖျားဒီထိုးတို့တို့ပြမှချင်းကိုခံတော်သူအပေါင်းတို့ပြ၌တရားစီရင်တော်မူလိမ့်မည်။ဖျားသခင်ဒီညင်ညူးစေခြင်းကငါတို့ကိုခေါ်တော်မူသည်မဟုတ်။တန့်ရှင်းစေခြင်းကခေါ်တော်မူ၏။ထို့ကြောင့်ငါတို့ကိုညင်းပယ်တော်သူသည်လူကိုယ်သာညင်းပယ်သည်မဟုတ်။ကိုတော်ဤတန့်ရှင်းသောဝိညာဉ်တော်ကိုငါတို့အားပြီးတော်မူသောဖျားသခင်ကိုညင်းပယ်ကြည့်။အငယ်ကုမစနှစ် ညီကိုချင်းချစ်ချင်းအရာကိုတင်တို့အားရွေ၍ပြေးလိုက်เสียအเจ้าမရှိဘယ်အเจ้าနီးဟုမူကတင်တို့သည်အချင်းချင်းချစ်စေခြင်းကဘုရားသခင်ဆုံးမတွင်တည်တော်မူသောသူဖြစ်ကြ၏ထိုမြတ်မကမာကီဒိုနီးပြည်တွင်အယတ်ရက်၌ရှိသောညီကိုအပေါင်းတို့ကိုထိုတို့ပြကြ၏သို့တော်လည်းညီကိုတို့တင်တို့သည်တိုးပွား၍ကြွယ်ဝပြည့်စုံပြီးအเจ้าနှင့်ပြင်ပလူတို့ရှေ့၌လျှောက်ပတ်စွာကျင့်ပြေ အဘေမြမလိုရအောင်ငါတို့ဒီအထက်ကမှားထားဒီနေညီဝတ်စွာနေရွတ်ကိုအမှုကိုဆောင်ရွက်လျက်ကိုလက်နှစ်လုဆောင်ခြင်းဟာစေနာစိတ်နဲ့စုံစမ်းအာထုတ်မိအကြောင်းကိုငါတို့ဒီတိုက်တွန်းတွေးဆောင်ကြဤအငယ်73မှ78ညီကိုတို့ညှော်လင်းခြင်းမရှိသောအချားသူတို့ဒီဝမ်းနေတဲ့ကဲ့သို့တင်းတို့ဒီဝမ်းမနေမိအကြောင်းအိပ်ပြော်သောသူတို့ဤအမှုရကို မတိဘေနေစီချင်းမ <laughs> ှာငါတို့အလိုမရှိယေရှုသည်တည်ပြီးမှတပန်ထမ်းရောက်တော်မူသည်ကိုငါတို့သည်ယုံလင်ထုံလိတူယေရှု၌အိပ်ပျော်သောသူတို့ကိုလည်းသိုးသခင်နှင့်တူပုဆောင်းတော်မူလိမ့်မည်။သခင်ပြားဤပြရိတ်တော်အဖျင်တပန်ငါတို့ဆိုသည်ကားသခင်ပြားကြွလာတော်မူသောအခါအသက်ရှင်၍ကြံ့ကျင်းသောငါတို့သည်အိပ်ပျော်ပြီးသောသူတို့၏အရင်ဦးနေရာကျ ्याय ကြမည်မဟုတ်။ ကံပြာဒီကြွေးကြခြင်းကောင်းကင်တမန်မင်းအတန်ပေးခြင်းဘုရားသခင်၏တပိုးတော်ကိုမှု့ခြင်းနှင့်တကွာကောင်းကင်ဘုံမှကိုယ်တန်ဆင်းသက်တော်မူ၍ခရစ်တော်၌တည်လွန်တော်သူတို့သည်အူထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်၍ကြံ့ကျွင်းသောငါတို့သည်အာကာတကောင်းကင်၌သခင်ဘုရားထံတော်သို့ရောက်စေခြင်းငှာထိုသူတို့နှင့်တကွာမိုးတိမ်ပေါ်သို့ရှင်းဆောင်ခြင်းကိုခံရသောအပြင်း တကင်ပီယန်အတူအစင်မပြတ်နေရချလိမိတို့ဖြစ်၍ဤစကားများအပြင်အချင်းချင်းတယောက်ကိုတယောက်တက်တာစေကြလော့တက်တာလုံးနစ်ဩဝရသာပရမဇုန်ခန်းကြီးငါအငယ်1မှ7ဤကိုလိုကကလာအချင်းများကိုတင်းတို့အားရည်၍ပြေးလိုက်เสียအเจ้าမရှိဘယ်เจ้าဤဟုမူကားတခိုးသည်ညအခါလာတကယ်တို့ တကံပြည်၏နေရတီလာလေမိကိုတင်တို့သည်တေကြစွာတိကြဤညီငွေချင်းရှိ၏ဘေးအန္တရနှင့်ကင်းလွီဤဟုဆိုစင်တွင်ကိုုံဝန်ဆောင်သောမိမ၌တာဖွာချင်းဝေဒနာရောက်တဲ့သို့သူတို့အပေါ်၌လျင်မြန်စွာသောပြည့်စည်ချင်းရောက်၍လွတ်ချင်းအခွင့်မရှိရချာသို့တော်လည်းညီကိုတို့ထိုနေရတီတကောခဲ့သောတင်တို့အပေါ်သို့ရောက်လာမိအကြောင်းတင်တို့သည်မှုံမိုင်း၌နေကြသည်မဟုတ် တင်းတို့အပေါင်းဒီအလင်းဤသားနေဤသားဖြစ်ကြ၏ညာဤသားမောင်မတ်ဤသားမဟုတ်တို့ဖြစ်ပြီအခြားသောသူတို့သည်အိပ်ပျော်ကြတဲ့တို့ငါတို့သည်အိပ်မပျော်ပဲတမာတိရှိပြီစောက်ကြောင်အံအကြောင်းမူကားအိပ်ပျော်သောသူတို့သည်ညာအခါအိပ်ပျော်တတ်ကြ၏တည်ဤတည်ဤနေ့ရင့်မှုသောသူတို့သည်လည်းညာအခါရင့်မှုတတ်ကြ၏နေဤသားဖြစ်သောငါတို့မူကားတမာတိရှိကြကုန်ဟံယုံကြည်ခြင်း ချစ်ချင်းဤဟူသောရင်ဥဒ္ဒစာကို၎င်းကဲတင်ချင်းတို့ရောက်မိဟုမျှော်လင့်ချင်းဒီဟုသောတန်ခမောက်လုံကို၎င်းဝတ်ဆောင်ကြကုန်အံ့အမျက်တော်ကိုခံစီချင်းကဘုရားသခင်ဒီငါတို့ကိုခံထားတော်မူသည်မဟုတ်ငါတို့သခင်ယေရှုခရစ်အားဖြင့်ကဲတင်ချင်းကိုပိုင်းရစေချင်းကခံထားတော်မူ၏ငါတို့ဒီနိုးလျက်ရှိသည့်ဖြစ်စေအိပ်ပျော်သည့်ဖြစ်စေထိုသခင်နှင့်တူအသက်ရှင်ပြီးအကြောင်းငါတို့အဖို့အသေးခံတော်မူပြီး သူကြောင်တင်တို့ဒီယခုပင်ပြုသည့်니တူအချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တိောက်ကြလောအငငယ်7နှစ်မှ24ထိုမှာဘာညေကိုတို့တင်တို့တွင်အမှုတော်ကိုဆောင်ရွက်ခြင်းတခင်ဖျက်အခွင့်နှင့်အုပ်ဆိုးခြင်းသတိပေးခြင်းအမှုကိုပြုတော်သူတို့ကိုတိမှတ်၍သူတို့ပြုတော်အမှုကြောင့်မေတ္တာစိတ်နှင့်အလုံးချစ်ခင်လေးမြမိအကြောင်းငါတို့သည်တောင်းပန်ကြ၏ အချင်းချင်းအတင့်တင့်နေကြလော့တဖန်တုံညီအကိုတို့မတရားစွာပြုသောသူတို့ကိုတရိပ်ပေးကြလော့စိတ်ငယ်သောသူတို့ကိုအားပေးကြလော့အားနည်းသောသူတို့ကိုထောက်မကြလော့ခတ်သိမ်းသောသူအားရှည်သောစိတ်ရှိစေကြလော့သူတစ်ပါး၌အ배သူမြတ်ရန်တုံမမူစေခြင်းငှာတရိပ်ပြု၍အချင်းချင်းတို့၌၎င်းခတ်သိမ်းသောသူတို့၌၎င်းကာလအစဉ်ကြိုးစား၍ကြီးစုပြုကြလော့အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလော့ မကြာမလဆုတောင်းပတနာပြုကြလော့အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလော့အကြောင်းမူကားသင်တို့သည်ထိုတို့ကြည်စေခြင်းကယေရှုခရစ်၌ဘုရားသခင်အလိုတော်ရှိ၏ဝိညာဉ်တော်၏အခြင်းကိုမငြင်းစေကြနှင့်ပရောဖက်ပြုခြင်းကိုမထီမဲ့မြင်မမှတ်ကြနှင့်ခတ်သိမ်းသောအရာကိုစုံစမ်း၍ကောင်းသောအရာကိုအမြင်၊ကြင်ဆွေးကြလော့မကောင်းသောအမှုအမျိုးမျိုးရှိသမျှကိုရှောင်ကြလော့ ဉာဏ်တကျိယရှင်ဗျာဒခင်ကိုလိုတိုင်းလေတင်တို့ကိုအကုန်စင်တန့်ရှင်းစေတော်မူပါစေတော်ငါတို့တခိယေရှုခရစ်ကြွလာတော်မူသောအခါတင်တို့၏ကိုခန္ဓာစိတ်ဝိညာဉ်အပေါင်းကိုအပြည့်တင်၍နှဲလွတ်စေခြင်းဟာစောင့်မတော်မူပါစေတော်တင်တို့ကိုခေါ်တော်မူသောတူသည်တစ္ဆာနှင့်ပြေစုံသည်ဖြစ်၍ထိုတို့ပြူတော်မူလိမ့်မည် အငယ်၂၅မှာ၂၈ဤကိုယ်တော်ငါတို့အဖို့စူတောင်းကြလော့ဤကိုယ်အပေါင်းတို့ကိုတန်ရှင်းသောနန်းကျင်နှင့်နှုတ်ဆက်ကြလော့ဤစာကိုတန်ရှင်းသောဤကိုယ်အပေါင်းတို့အားဖတ်စေခြင်းငှာသခင်ဖျားကိုတိုင်တည်၍ငါဒီတင်တို့ကိုဒိတ်ထန်သစ္စာပေး၏ငါတို့သခင်ယေရှုခရစ်ဂျေစုတော်သည်တင်တို့၌ရှိစေတည်းအာမင်တသက်တော်နေ့ဩဝါဒစာပရမဆောင်ပြီဤ